မင်္ဂလာပါခင်ဗျာကျွန်တော်ရော်နေဆန်းရယ်ပါကျွန်တော်ဆရာကြီးတက်မောင်မြင့်မြန်မာပြန်မိထားတဲ့အန္နာခါရနီနာဆိုတဲ့စာအုပ်ကြီးဖတ်ပြတာဒီကနေ့အပိုင်း49ပါအခန်း28လီဗင်ကအခန်းတစ်ဖက်ထောင်တွင်ရက်နေသည်သူ့နဘေးတွင်ရှင်ရက်နေသည့်သူကောင်းမျိုးတစ်ယောက်ကပန်းနာတဲ့ဖြစ်ပုံရ၏သူ့အဆုတ်ထဲမှတရှိရှိမြည်နေတဲ့ကိုအတိုင်းသားကြားနေရသည်ထူထဲလှသောသူ့ဖနက်ကြီးကလည်းကြွကြွနေပြည်နယ်အုပ်ချုပ်ရေးမှုအတန်းကခတ်တိုးတိုးဘာမျှတဲတဲကွယ်ကွယ်မကြရာဤတွင်စောစောကပြဿနာစဖွာသည့်ခက်ဆွာဆွာသူကောင်းမျိုးလူငယ်ဤအတန်ကျကျလောင်လောင်ထွက်လာသည်သူ့အတန်ကိုဆဗီယာစကီကလွှမ်းမိုးလိုက်၏သူတို့တွေညင်းခုန်နေသည့်အကြောင်းအရာမှာဥပဒေပုံမှန်တစ်ခုဖြစ်၏အထူးသဖြင့်စုံစမ်းစစ်ဆေးခြင်းအမှုကိုပြုခံရလျင်ဟူသည့်စကားလုံးကိုအ내အမျိုးမျိုးဖွင့်ကညင်းခုန်နေကြခြင်းဖြစ်သည်စာဂျီအီဗန်နိုဗစ်ကပြည်နယ်အုပ်ချုပ်ရေးမှုဤဇပွဲစီသို့ရှောက်သွားသည့်အခါလူတွေကလမ်းဖယ်ပေးကြသည်လူငယ်စကားပြောပြသည့်အထိသူကရက်ဆောင်သည်ဒီဥပဒေအပိုက်ကိုချ၍ဆွေးနွေးဖို့လိုသည်ဟုစာကြီးကသဘောရသဖြင့်အတွင်ရေးမှုလုပ်သူထံမှဥပဒေစာအုပ်လှမ်းတောင်းလိုက်သည်အကြောင်းအရာတစ်ခုကိုသဘောတူညီမှုမရလျင်မဲခွဲဆုံးဖြတ်ရမည်ဟုစာအုပ်ကအတိအလင်းဆိုထားသည်စာကြီးအီဗန်နိုဗစ်ကအငင်းပွားနေသည့်အပိုက်ကိုဖတ်ပြီးအတိတ်ပဲရှင်းပြသည်ဤတွင်အယောင်ဆိုးထားသည့်နှုတ်ခမ်းမွေးနှင့်ဗလကောင်းကောင်းမြေပိုင်ရှင်ကြီးတယောက်ကထလာသည်သူဝတ်ထားသည့်သူကောင်းမျိုးဝတ်စုံမှာကြက်လွန်းသဖြင့်လေပင်ကိုအင်ကြီးကော်လာကညှစ်ထားသလိုဖြစ်နေသည်ထိုလူကြီးကစပွဲစီသို့ရှောက်လာပြီးဂျိတ်တစိတ်နှိပ်သည့်လက်စွပ်ကြီးဝတ်ထားသောလက်ချောင်းကြီးဖြင့်စပွဲကိုပုတ်ခါအော်ပြောလေတော့သည်မဲခွဲရမယ်ဟုတ်လားဘာမဲလဲအတိတ်ပဲမရှိတာမဲခွဲဖို့မလိုဘူးဤတွင်ညင်းခုန်တံတွေပွက်လောညံသွားလေသည်ထိုလူကြီးကလည်းဒေါသပိုကြီးလာကအတန်ပိုရွေ့ပိုရွေ့ကျဲလာသည်သို့တော့သူဘာရီပြောနေမှန်းဘသူမှမသိနောက်ဆုံးတွင်မှသူပြောနေသည်မှာစာကြီးအီဗန်နိုဗစ်ရှင်းပြသည့်အတိုင်းဖြစ်နေ၏စင်စစ်သူသည်ပုပ်ကိုရေးအရစာကြီးကိုတိုက်ခိုက်နေခြင်းဖြစ်သည်ငင်းခုန်တံတွင်ညံသည်ထက်ညံလာသဖြင့်ပြည်내အုပ်ချုပ်ရေးမှုကပွဲကိုထိန်းရတော့သည်မဲခွဲမယ်မဲခွဲမယ်သူကောင်းမျိုးတွေအားလုံးနားလည်ကြပါကျွန်တော်တို့တွေတွေမြေးကြခဲ့ပါပြီ။ဘယင်မင်းမြတ်ရဲ့ယုံကြည်မှုနဲ့ပြည်내အုပ်ချုပ်ရေးမှုကိုဘေးဖယ်ထားလိုက်ပါ။သူ့မှာဘာမှပြောပိုင်권မရှိတော့ဘူး။အဲ့ဒါကပြဿနာမဟုတ်ပါဘူး။မဲမဲကျေးဇူးပြုပြီးစိတ်ပြတ်စရာကောင်းလိုက်တာ။ဒေါသပဲနေသည့်အော်တန်ဟစ်တန်များသည့်အခန်းကြီးထဲတွင်နားပွင့်လူမတက်ဆူညံနေတော့သည်။တစ်ဖက်နဲ့တစ်ဖက်ညှိလို့မရအောင်အမုန်းခွန်အားအပြည့်ဖြင့်တိုက်ပွဲဆင်နေကြပြီ။လီဗင်နားမလည်နိုင်အောင်ဖြစ်နေ၏။ပလီရော့ဖ်ဆိုသည့်ပုဂ္ဂိုလ်မဲပေးခွင့်ရှိမရှိမှစသည့်ပြဿနာသည်ဒီမျှရေးကြီးခွင့်ကျဖြစ်သင့်ပါသလား။နောက်မှစာကြီးအီဗန်နိုဗစ်ကရှင်းပြသည်။ထိုတရင်ကတွင်အားလုံးကောင်းဖို့အတွက်ပြည်내အုပ်ချုပ်ရေးမှုကိုဆွဲချရမည်ဟုသည့်ယုတိဗေဒကိုသူမေ့သွားသည်။ပြည်내အုပ်ချုပ်ရေးမှုကိုဖြုတ်ချခွင့်မှာမဲများများရဖို့လိုသည်။မဲများများရရှိရေးအတွက်မဲတမဲလဲတမဲအလျောက်တန်ဖိုးရှိသည်ဖြစ်၍ပလီရော့ဖ်အားမဲပေးခွင့်ရအောင်လုပ်ရမည်။ထို့ကြောင့်ဒီဥပဒေအပိုက်ကိုသူတို့နားလည်အောင်ရှင်းပြဖို့လိုသည်ပြည်သူအတွက်မဲတမဲကအဲ့ဒီလောက်အရေးကြီးတယ်အဲ့ဒါမင်းမှတ်ထားကိုစရာစာကြီးအီဗန်နိုဗစ်ကလီဗင်ကိုကတ်ပြောလိုက်သည်သို့တော့လီဗင်ဘဝင်မကြဒီလူတွေကိုသူကကြည်ညိုနေသည်သူတို့တွေမျက်နှာပြက်နေရခြင်းကိုကြည့်ပြီးသူစိတ်မကောင်းဖြစ်ရသည်ဘာကြောင့်သူတို့အချင်းချင်းမပြေမလည်ဖြစ်နေကြရတာလဲဟုစဉ်းစားနေသည်စိတ်ညစ်လာသဖြင့်မဆုံးနိုင်တော့သောစကားစစ်ထိုးပွဲကိုဆက်နားမထောင်တော့ပဲတဖက်အခန်းသို့ထွက်လာခဲ့သည်သူထွက်လာသည့်အခန်းမှာကိုရန်ယူစနစ်ဖြင့်ကျွေးမွေးနေသည့်စားတောက်ခန်းဖြစ်သည်အစီကံများကပကံတွေကိုဆေးသူဆေးလက်တုပ်ပွားဖြင့်တုတ်သူတုတ်ဖန်ခွက်တွေအသင့်ပြင်သူပြင်နှင့်အလုရှုပ်နေကြသည်သူတို့ဤမျက်နှာများသည်စိတ်လှုပ်ရှားနေပုံရတော့လဲတည်ငြိမ်နေကြ၏အခုမှလီဗင်စိတ်သက်သာရာရသွားသည်စိတ်ထဲတွင်အနံ့ဆိုးများဖြင့်ပိတ်လောင်နေသည့်နေရာမှလေကောင်းလေတန်ရသည့်အခန်းထဲသို့ရောက်သွားပြီးတို့ရှိ၏အခန်းထဲတွင်စပွဲထိုးတွေကိုတစ်ချက်မှမကြည့်ပဲခောက်တုံခောက်ပြန်လမ်းလျှောက်နေ၏စိတ်ထဲတွင်ဖိစီးမှုတွေတဖြည်းဖြည်းရော့ကျသွားသည်စားတော့ခန်းထဲမှအလုသမားတွေပျော့ပျော့ရွှင်ရွှင်ကြီးကြီးလင်းလင်းနှင့်ပါလားနှုတ်ခမ်းမွေးတွေဖြူနေသည့်စပွဲထိုးကြီးကိုလူငယ်စပွဲထိုးများကနောက်ပြောင်ကြည့်စေသည့်အခါအဖိုးကြီးစိတ်တူနေပုံကိုကြည့်ပြီးသူသဘောကျနေသည်သို့သောကြီးကြီးမောမောဖြင့်ပင်လက်တုပ်ပေါ်ခောက်ပုံခောက်နီးမျိုးစုံကိုတင်ကြားပေးနေသည်လီဗင်ကစပွဲထိုးအဖိုးကြီးနှင့်စကားသွားပြောမည်ဆဲဆဲတွင်သူကောင်းမျိုးတွေနာမည်ကိုတယောက်ချင်းသိနေသည့်အတွင်ရေးမှုကသူ့ကိုလာခေါ်သည်
တဆိတ်ခမအကိုလေးရဲ့အကိုကအကိုလေးကိုခေါ်ခိုင်းလိုက်လို့ပါမဲထဲရတော့မဲတယ်ခမခမကြီးတဲ့သူလီဗင်ပြန်ဝင်ခဲ့သည်သူတို့ကသူ့လက်ထဲကိုစက်ကူလုံးလေးတရွက်ထည့်လိုက်၏အကိုလို့သူစာကြီးအီဗန်နိုဗစ်ချ်နောက်သို့လိုက်သွား၏ဆဗီယာစကီရက်နေသည့်ဇပွဲနားသို့ရောက်သွားသည်သူကမုတ်စိတ်မွေးကိုဆွဲဆုံနေသည်သူ့မျက်နှာတွင်ရည်ကျင်ပက်ကြီးဖြစ်နေပုံပေါ်နေ၏စာကြီးအီဗန်နိုဗစ်ချ်ကမဲဘုံတဲသို့အရင်ထည့်လိုက်ပြီးလီဗင်အတွက်နေရာဖယ်ပေးလိုက်သည်ပြီးတော့ထိုနေရာတွင်ပင်ဆက်ရက်နေ၏လီဗင်ကဘာဆက်လုပ်ရမှန်းမသိသလိုဥကြောင်ကြောင်ဖြစ်နေသည်အကိုလို့သူကိုကတ်မေးလိုက်သည်ကျွန်တော်ဘဲဘုံနဲ့ထည့်ရမှာလဲနဘေးတွင်စကားသံတွေစူညံနေသဖြင့်ဘသူမှမကြား၍တော်ပါသေး၏ဟုအောင်းမေးလိုက်၏သို့သောဒီအချိန်တွင်မှစကားသံတွေရုတ်ချီးတုံသွားသဖြင့်သူ့အတန်ကိုဘေးလူတွေကြားသွားသည်လုံးဝမမေးအပ်သည့်မေကွန်းစာကြီးအီဗန်နိုဗစ်ချ်မျက်မှောင်ကုပ်သွားသည်မျက်နှာထားနှင့်ပြန်ပြောလိုက်၏အဲ့ဒါကိုပိုင်ဆုံးဖြတ်ရမယ့်ကိစ္စကွာဘေးလူအချို့ကပြုံးကြသည်လီဗင်မျက်နှာနှီးသွား၏ပြီးတော့မှမဲဘုံကိုလွှမ်းထားသည့်အဝဲအောက်သို့ညာလက်ရှို့သွင်းလိုက်ပြီးသူနှင့်အနီးဆုံးလက်ရဘက်ပုံတဲသို့ထည့်လိုက်သည်ပြီးမှဘယ်ဘက်လက်နှင့်ထည့်လဲရတာပါပဲလားဟုသတိရပြီးရှက်ကူးရှက်ကန်းဖြစ်ကာလှဲ့ထွက်လာခဲ့၏ပြီးတော့နောက်ဆုံးတန်းသို့သွားရက်နေလိုက်သည်ထောက်ခံမဲ126ကန့်ကွက်မဲ98ရှာလိတ်တန်ခက်များများအော်ပြီးကြေညာလိုက်သည့်အကျွန်းရည်မှု၏အတန်ဟိမ့်ထွက်လာသည်ရည်တန်တွေထွက်လာ၏မဲဘုံကိုတွန်လိုက်တော့ကြဲသည့်တစ်လုံးနှင့်ဇာဝီနှလုံးထွက်လာသောကြောင့်ဖြစ်၏ပါတီတစ်ကနိုင်သွားပြီအမှုဖြစ်နေစဉ်ကာလတွင်မြည်သူမဆိုမဲပေးခွင့်ရသွားပြီသို့သောပါတီဟောင်းကလည်းသူတို့ရှုံးသည်ဟုမထင်ကြပေစနက်ကော့ဖ်ကိုမတ်တက်ထားရဖို့သူ့ပါတီဝင်များကဝိုင်းပြောကြသည်သူ့ကိုစကားပြောခိုင်းကြသည်လီဗင်ရှေ့တိုးနားထောင်သည်သူကသူကောင်းမျိုးတို့တွင်ရှိအပ်သည့်ကိုကိုကိုယုံကြည်မှုမျိုးဖြင့်စပြောသည်ကျွန်တော်ကိုချစ်ခင်ကြသည့်သူကောင်းမျိုးများခမညာသူကောင်းမျိုးတိုင်းသူ့ကိုချစ်ကြသည်မဟုတ်ပါထို့သောအစချီပြီး72နှစ်လုံးလုံးဒီတာဝင်ကိုမဆုံမနစ်စွန်းစွန်းတမန်ဆိုသည့်စကားလုံးထက်ခါထက်ခါတုံးပြီးနောက်ဆုံးတွင်အားလုံးကိုကျေးဇူးတင်ပါကြောင်းပြော၍ရုတ်တရက်ရပ်လိုက်တော့သူ့မျက်လုံးထဲတွင်မျက်ရည်တွေလည်နေသည်ပြီးမှအခန်းထဲကထွက်သွားသည်တရားမျှတမှုမရှိဘူးထင်ပြီးခံပြင်း၍လဲလာသည့်မျက်ရည်တွေလားသူကောင်းမျိုးများကိုချစ်လွန်းလို့မျက်ရည်ဝဲခြင်းလားအခြေအနေအကျက်အတဲဖြစ်လာ၍ပဲလားခွဲခွဲခြားခြားမသိနိုင်သူကောင်းမျိုးများစုကတော့သူ့ကိုကြည့်ပြီးစိတ်မကောင်းဖြစ်နေကြသည်လီဗင်လည်းအပါအဝင်ဖြစ်လေသည်တကားပေါက်တွင်ပြည်내အုပ်ချုပ်ရေးမှူးကြီးနှင့်လီဗင်ဝန်တိုက်လူနေပါဖြစ်သွားသည်သူကလူစိမ်းကိုကြည့်ပြီးတောင်းပန်သည်အိုး sorry ဗျာမတော်လို့ပါနော်သူလီဗင်ကိုမှတ်မိသည်ရှိုးတို့ရှန်တန်ပြုံးနေ၏တခုခုကိုပြောမိဟန်ပြင်ပြီးမှစိတ်လှုပ်ရှားလွန်းနေသဖြင့်ဘာမျှမပြောနိုင်အောင်ဖြစ်နေသည်သူမျက်နှာနှင့်သူဝတ်ထားသည့်အဆောင်အယောင်တွေရင်ဘတ်တွင်ချိတ်ဆွဲထားသည့်ဒစိမ့်တွေကိုကြည့်ပြီးအမဲပြစ်ထွက်သည့်အခါတွေ့ရတတ်သည့်ပြေးပေါက်ပိတ်နေသောသားကောင်နှင့်တူနေသည်ဟုလီဗင်ထင်လိုက်၏အပြောင်းလဲကြီးပြောင်းလဲသွားသဖြင့်လီဗင်စိတ်မကောင်းဖြစ်သွားသည်မနေ့ကပင်မိမိ၏ယုံကိစ္စနှင့်သူ့အိမ်သို့ရောက်ခဲ့သေးသည်မဟုတ်လားသူသည်ပြည်내အုပ်ချုပ်ရေးမှူးဟူသည့်ဂုံဘုံနှင့်အညီသူ့အားလက်ခံတွေ့ဆုံခဲ့လေသည်အိမ်ကြီးမှာအဆောင်ဆောင်အခန်းခန်းနှင့်အေယာမအိမ်ကြီးဖြစ်သည်ပရိဘောဂများကမူအိုမင်းလှပြီးဝတ်စားစင်ရင်ပုံရှေးကြပြီးနွမ်းပါကြတော့လဲအသက်အရွယ်အားဖြင့်အိုမင်းနေကြပြီဖြစ်သောအစေခံများသည်တခင်ကိုပြပြဝိတ်ခါစားနေကြသည်မြေကျုံဘဝကလေးကနေလာခဲ့သည့်အစေခံများဖြစ်ပုံရသည်သူတို့သည်ဆရာသခင်ပေါ်တွင်ဘယ်တော့မှမပြောင်းမလဲယိုသေးချသူများဖြစ်၏တူရကီလှုပ်ရှံတပတ်ကလေးခေါင်းပေါ်တင်ထားသောဝါဝတုတ်တုတ်ဇနီးတွေကလည်းသဘောကောင်းပုံရသည်သမီးကမွေးသည့်မြီးမကလေးကိုချီထား၏ตาဖြစ်သူ6နှစ်အရွယ်တငယ်ကလေးကလည်းချစ်စရာကြောင်းပိတ်ရက်မှုအိမ်တွင်ရှိနေသည်ဖအေးလက်ကိုနမ်းပြီးနှုတ်ဆက်၏ပြည်내အုပ်ချုပ်ရေးမှူးကြီးသည်ယဉ်ကျေးဖော်ရွှေစွာစကားပြောတတ်သူဖြစ်သည်ဒီလူကြီးကိုလီဗင်သဘောကျနေသည်ဒီနေ့တော့သူ့ကိုစိတ်แท้တနာလို့လည်းဖြစ်နေ၏သူစိတ်ချမ်းသာမှုရအောင်တစုံတရာပြောကျင်သည်ဒီနှစ်လဲဦးပဲအရွေးခံရအောင်မှာပေါ့ဟုတ်လားသူကပတ်ဝန်းကျင်ကိုကြီးကန်းတောင်းမောက်ကြည့်လိုက်ပြီအိုးမဖြစ်နိုင်ပါဘူးဗျာကျုပ်ကအသက်ကြီးပါပြီနားဖို့ကောင်းပါပြီကျုပ်ထက်တော်တဲ့လူငယ်လူရွယ်တွေလောက်ကြပါစေအိုးပြောပြီးနဘေးပေါင်းမှခတ်သွက်သွက်ထွက်သွားတော့၏အရေးကြီးဆုံးအချိန်တို့ရောက်လာခဲ့လေပြီ။သွေးစည်းကြရတော့မည်။
ရွေးကောက်ပွဲကြီးစတော်မူ။နှစ်ဖက်ပါတီခေါင်းဆောင်များစဖြန့်ဝေဖို့အဖြူအမဲကပ်ပြားများကိုရေတွက်နေကြပြီးဖလီရော့ဖ်နှင့်ပတ်သက်သည့်မဲပေးခွင့်ပြဿနာကိုမဲခွဲဆုံးဖြတ်ပေးပြီးအမှုဖြစ်နေသည့်ဖလီရော့ဖ်မဲပေးခွင့်ရသွားသည်။ပြည်내အုပ်ချုပ်ရေးမှုအဖြစ်ပါတီဟောင်းမှ၃ဦးဝင်ရောက်ရှင်ပြိုင်ကြမည်။ပြည်ဝဝကြံစည်မှုတွေရှိနေ၏။၃ယောက်ထဲမှ၂ယောက်မှအရက်ကြိုက်သူများဖြစ်သည်။ဆနက်ကော့ဖ်၏လူများကတိုက်ထားခြင်းဖြစ်၏။တတိယပုဂ္ဂိုလ်ကသူကောင်းမျိုးယူနီဖောင်းခိုးခံထားရသည်ဒီအကြောင်းကိုပါတီသစ်အဖွဲ့ဝင်များသိသွားသောအခါဖလီရော့ပြဿနာဖြင့်ရှုပ်ရှက်ခတ်နေစဉ်အချိန်တွင်သူတို့လူနှစ်ယောက်ကိုယထာတစ်စင်းဖြင့်လွှတ်လိုက်သည်ယူနီဖောင်းအပြည့်အစုံဝတ်ထားသည့်သူကောင်းမျိုးတစ်ယောက်ကိုခေါ်ခဲ့ရန်နှင့်မူးနေသူနှစ်ယောက်အနက်တစ်ယောက်ကိုခေါ်ခဲ့ရန်လွှတ်လိုက်ခြင်းဖြစ်၏မြေပိုင်ရှင်လူထွားကြီးကအပြင်ထွက်နေရမှပြန်ရောက်လာပြီးဆဗီယာစကီ၏အနားသို့ကပ်ပြောလိုက်သည်ဟိုတယောက်ကိုရေလောင်းပြီးကျုပ်ခေါ်လာခဲ့တယ်။ဘာမှမဘူးနဲ့အလုပ်ဖြစ်မှာပါ။ तू တိတ်မမူးမဟုတ်လား။ဟန်ကောဟန်နိုင်ရဲ့လား။ဆဗီယာစကီကခေါင်းယမ်းပြီးမေးလိုက်သည်။အာအဲ့ဒီတော့မစိုးပါဘူး။နောက်ထပ်မတိုက်ရင်အဆင်ပြေသွားမှာပါ။အရက်ကောင်တာကိုတော့ကြိုပြောထားပြီးသူ့ကိုလုံးဝထပ်မတိုက်ပါနဲ့လို့။အခန်း29နာနေကန်ချင်းချင်းကလေးတွေတွင်သူကောင်းမျိုးတွေကြိတ်ကြိတ်တိုးနေသည်သူတို့အားလုံးစိတ်လှုပ်ရှားနေကြ၏အစိုးရိမ်ကြီးနေကြ၏ခေါင်းဆောင်များကပို၍တိတိတသာပြာယာခတ်နေကြသည်သူတို့တွေကမဲရေတွက်ပုံရေတွက်သည့်အသေးစိတ်ကိုတိထားကြသူများမဟုတ်လားသူတို့သည်လောလောဆယ်တိုက်ပွဲဤရှေ့တန်းစစ်မျက်နှာမှစစ်သူကြီးများဖြစ်၏ကြံလူများမှအကြက်တက်သားများဖြစ်သည်ငယ်သားတွေကလောလောဆယ်တွင်ဘာလို့ရမှန်းမသိဘဲစိတ်ရှုပ်နေကြသည်အချို့ကတိုက်ပွဲအတွက်အစဉ်အသင့်ဖြစ်နေကြတော့လေအဝါစားအဝါတောက်ထားကြပြီးဟိုအနားထိုင်ဒီအနားရက်ဖြင့်ရောင်းတောင်တောင်လုံနေကြ၏အချို့ကလည်းဟိုလျှောက်ဒီလျှောက်နေအချို့ကမူကွဲကွာနေသည့်အပေါင်းအသင်းများနှင့်ပြန်ဆောင်ကစကားတွေဖောင်ဖွဲ့နေ၏လီဗင်ကမူစားခြင်းတောက်ခြင်းစိတ်လည်းမရှိစာဂျီအီဗန်နိုဗစ်စတီဗင်ဆဗီယာစကီစသူတို့၏အနားသို့ပင်မသွားဘဲခက်ရှောင်ရှောင်လုံနေသည်သူတို့အုပ်စုတဲတွင်နန်းတွင်သားဝစ်ဆုံအပြည့်ဖြင့်အခန့်အညာစကားပြောနေသည့်ဗရွန်စကီကိုလှမ်းမြင်လိုက်သောကြောင့်ဖြစ်သည်သူကိုမနေ့ကတည်းကလီဗင်လှမ်းမြင်လိုက်သည်မတွေ့ကျင်သဖြင့်ခက်ရှောင်ရှောင်လုံနေခြင်းဖြစ်၏ပရင်ပေါက်နားတွင်သွားထိုင်ပြီးသူတို့လူအုပ်ကိုအသာငေးကြည့်နေသည်လူတွေအားလုံးတက်တက်ကြွကြွလှုပ်လှုပ်ရှားရှားဖြစ်နေသည်ကိုကြည့်ပြီးလီဗင်တယောက်ဝမ်းနည်းသလိုဖြစ်လာသည်သူ့နှဘေးတွင်ရေတက်ယူနီဖောင်းနှင့်သွားတဲ့ချောင်းမှမရှိတော့သောအဖိုးကြီးတယောက်လာထိုင်သည်သူကလည်းဘာကိုမှစိတ်ဝင်စားပုံမရချိုချင်းကိုတမြုံမြုံဝါနေသည်သူတွင်ဘာမှလှုပ်ဆရာရှိပုံမပေါ်အလက်ကားလူပါကွာဘလောက်ပြောပြောမရဘူးသုံးနှစ်ရှိပြီရအောင်မကောက်နိုင်ဘူးခပ်ပုပုခါကန်ကန်ညီပိုင်ရှင်တယောက်ကပြောနေသည်သူ့စပင်မှခေါင်းလင်းစီနန်းကလှိုင်ထွက်နေသည်သူဝတ်ထားသည့်ယူနီဖောင်းကကော်လာတဝိုက်တွင်ပပွားတွေတွဲရရွဲနေဖနက်အစ်စ်ကိုစောင့်ကစောင့်ကဖြင့်စိတ်ပါလက်ပါပြောနေခြင်းဖြစ်သည်ဖနက်မှာရွေးကောက်ပွဲအတွက်အသစ်ချုပ်လာသည့်ဖနက်ဖြစ်ဟန်တူ၏လီဗင်ကိုမလို့တမအကြည့်မျိုးဖြင့်တစ်ချက်လှဲ့ကြည့်ပြီးထွက်သွားသည်ဟုတ်တယ်ဒီအလုပ်ဟာမတန့်ရှင်းတဲ့အလုပ်ပဲပြောစရာရှိတာဆက်ပြောလေကွာခန့်ညက်ညက်မြေပိုင်ရှင်ကအတန်ကျဲကျဲနဲ့နောက်မှလှမ်းအော်လိုက်ခြင်းဖြစ်သည်သူတို့နောက်မှမြေပိုင်ရှင်လူအုပ်ကြီးသည်ဝါဝါတုတ်တုတ်ဘိုးချုပ်ကြီးတယောက်ကိုဝန်းရံလျက်လီဗင်စီတို့တဲတဲမတ်မတ်ရှောက်လာနေကြသည်မြေပိုင်ရှင်တတိုက်သည်တို့တို့တိတ်ပြောဖို့နေရာရှာနေပုံရသည်သူ့ဘောင်းမီကိုကြောက်ကခိုင်းလို့ခိုးရပါတယ်လို့သူဘာလို့ပြောရရတာလဲဟိုလူတွေကိုအရက်မူးအောင်တိုက်တာသူပဲလို့ကြောက်ထင်တယ်သူ့ယာသူကိုကြောက်ခရူးမဆိုင်ဘူးအလက်ကားလူတစိတ်နားထောင်ကြပါဗျာဟိုမှာဥပဒေအကြောင်းကြီးရှင်းပြနေပါတယ်မိမကိုလည်းသူကောင်းမျိုးလို့မှတ်တမ်းတင်ရမယ်ဟိုမှဒီမှထွက်ပေါ်လာသည့်တယောက်တစ်ပေါက်အတန်များဖြစ်သည်သွားစမ်းပါဘာဥပဒေလဲကျုပ်ကဝိညာဉ်များရဲ့ကိုစားပြောနေတာဒါဟာကျုပ်တို့သူကောင်းမျိုးတွေရဲ့အသက်ပဲယုံကြည်မှုပြည့်ပြည့်ဝဝရှိရမယ်လူကြီးမေဒီဘက်ကြောက်ပါခင်ဗျာဒီမှာအကောင်းဆုံးရှမ်ပိန်ရှိပါတယ်အော်ကြီးဟစ်ကျဲပြောသွားသောသူကောင်းတယောက်နောက်သို့လူတစ်ချို့ပါသွားပြန်သည်ထို့သူမှာမူးနေသူ၃ယောက်အနက်မှတယောက်ဖြစ်သည်နှုတ်ခမ်းမွေးတွေဖြူနေသောဗိုလ်မှူးကြီးဝတ်စုံဝတ်ထားသည့်မြေပိုင်ရှင်တယောက်ကခက်ရွှင်ရွှင်လေးတန်ဖြင့်ပြောနေသည်မာယာစေမျိုးနိုဗနာကိုကျုပ်အကြိမ်ကြိမ်ပြောပါရဗျာအမျက်မရတဲ့နောက်ဒီမြေတွေကိုတီးစားချလိုက်ပါလို့
ထိုမြေပိုင်ရှင်ကြီးမှာဆဗီယာစကီအိမ်တွင်လီဗင်တွေ့ခဲ့သည့်လူကြီးဖြစ်သည်။နှစ်ယောက်စလုံးမှတ်မိသွားကြပြီးမြေပိုင်ရှင်ကြီးကလီဗင်ကိုလာနှုတ်ဆက်သည်။ဝမ်းသာတဗျာအကိုလေးကိုကြုတ်ကောင်းကောင်းမှတ်မိပါတယ်။ဆရာဆဗီယာစကီအိမ်မှာစုံကြတာလေ။မြေပိုင်ရှင်ကြီးကနှုတ်ဆက်စကားဆိုသည်။လီဗင်ကပြန်မေးလိုက်သည်။လုပ်ငန်းကံကံအခြေအနေကောင်းရဲ့လား။ခါတိုင်းလိုပါပဲဗျာ။ရှုံးမြဲရှုံးလျက်ပါပဲ။မြေပိုင်ရှင်ကလီဗင်ရှေ့တွင်ရက်ပြီးခံနိုင်ရည်ရှိသောအပြုံးမျိုးဖြင့်ဆက်ပြောသည်ဘလို့လဲဗျအာနာသိမ့်မဲ့အထက်ပါမလို့လားအာနာသိမ့်ဆိုသည့်ပြင်သစ်စကားလုံးကိုသူမပီကလာပီကလာညှက်၍ပြောခြင်းဖြစ်၏သူကဆက်သေးသည်ရုရှားတနိုင်ငံလုံးဒီကိုရောက်နေကြသလားမသိပါဘူးဗျာနန်းတွင်းသားတွေရောဗိုလ်ချုပ်တွေဝင်ကြီးတွေရောပဲသူကလူပြိုတော်သားဝစ်ဆောင်ဝစ်ထားသည့်အော်ဘလွန်စကီနှင့်ဗိုလ်ချုပ်ကြီးတယောက်ကိုလက်ညှိုးထိုးပြီးပြောလိုက်ခြင်းဖြစ်သည်အမှန်အတိုင်းဝန်ခံရရင်တော့ဒီသူကောင်းမျိုးတွေရဲ့ရွေးကောက်ပွဲအကြောင်းကြုတ်သိမ့်နားမလည်ဘူးဗျ။လီဗင်ကပြောတော့မြေပိုင်ရှင်ကြီးကသူ့ကိုမျက်လုံးအပြူးသားနှင့်ကြည့်နေသည်။ဘာနားလည်ဖို့လိုလဲဗျ။ဘိန်းဟောင်းကြီးတရွေ့ရွေ့လိတ်နေတာပဲဟာ။ဝတ်ထားတဲ့ဝတ်စုံတွေကြည့်ပါလား။ရှင်းနေတာပဲ။ဒီလူတွေကြည့်ပါပဲ။သူကောင်းတွေရောသူမကောင်းတွေရောပဲ။ဒါဆိုခမရဘာလို့လာတာလဲ။အဲလာနေကြဖြစ်နေလို့ဆိုပါတော့ဗျာ။အားလုံးနဲ့အဆက်အသွယ်မပြတ်စေချင်တာလဲပါတာပေါ့လေအမှန်အတိုင်းဝန်ခံရရင်တော့ကျွန်တော်ကိုရေးကိုတာကိစ္စလဲပါပါတယ်ကျွန်တော်တမတ်ကအမြဲတမ်းအဖွဲဝင်ဖြစ်ချင်တယ်လေသူကတိတ်မချမ်းသာသေးတော့ကျွန်တော်ကူညီရမှာပေါ့ဒါပေမဲ့သူတို့တွေကြတော့ဘာလို့လာတယ်ထင်တယ်လဲသူကဘယင်ခံစပွဲနာမှခက်ဆွာဆွာလူငယ်ကိုလက်ညှိုးထိုးမေးလိုက်သည်သူကဒီဘက်ခေတ်ရဲ့သူကောင်းမျိုးဆက်တစ်ဖြစ်မှာပေါ့ဒီဘက်ခေတ်မျိုးဆက်တစ်ဆိုတော့မှန်တယ်ဒါပေမဲ့သူကောင်းမျိုးတော့မဟုတ်ဘူးဗျသူတို့ကမြေပိုင်ရှင်ကြီးတွေလည်းမဟုတ်ပါဘူးမြေငှားစားတဲ့အဆင့်လောက်ပါသူကောင်းမျိုးနဲ့တူတာတခုတော့ရှိတယ်ကိုကိုကိုတေချောင်းကြံတဲ့အချက်ပဲခမားပဲပြောတယ်စနစ်ဟောင်းကြီးဘိန်းဟောင်းကြီးဆိုဟုတ်ပါတယ်ဒါပေမဲ့ဓာကြီးကိုပဲကျွန်တော်တို့ဖတ်တွေ့ထားရအောင်ပါပဲလေစနက်ကော့ဖ်ကိုပဲကြည့်လေစိုးသည်ဖြစ်စေကောင်းသည်ဖြစ်စေကျွန်တော်တို့အကြာကြီးအောင့်ကနန်းခဲ့ကြရတာပဲမဟုတ်လားအိမ်ရှိပန်းချံလုပ်တဲ့အခါလိုပေါ့မလို့အပ်ပေမဲ့ပင်အိုကြီးတွေခုတ်မပြည့်ရဘူးလေ။ဒါထက်အကိုလေးရဲ့မိုးမခရိပ်မြင့်အခြေအနေပြောပါအောင်။သိအခြေအနေမကောင်းပါဘူးဗျာ။ငားရခိုင်နှုံးလောက်ပါပဲ။အကိုလေးရဲ့လှုပ်အားထဲ့တွက်ရလား။ထဲ့တွက်ရင်ပိုရှုံးမယ်ထင်တယ်။ကျွန်တော်ကြည့်လေ။ဒီအလုတ်ကိုမလုတ်ခင်ကအစိုးရလက္ခဏာလုပ်တယ်။တစ်နှစ်ကိုရူဘယ်3,000ရတယ်။ခုစိုက်ပျိုးရေးလုပ်တော့ပိုတောင်းပင်ပန်းသေးတယ်။ပိုလုံးရတာကိုအေးငားရခိုင်နှုံးမဲ့မြတ်တယ်ဆိုတော့ကျွန်တော်လှုပ်အားအလကားဖြစ်နေတာပေါ့ဒါဆိုခမရဘာလို့လှုပ်နေသေးလဲအရှုံးခံပြီးတော့လေဒီလိုပဲလှုပ်နေရမှာပဲလေဘလို့ပြောရမလဲဝါသနာပေါ့လေလှုပ်ကိုလှုပ်နေရမယ်လို့စိတ်ထဲထင်နေတယ်နေုံပြပြောလက်ဆနဲ့ကျွန်တော်ဆက်ပြောမယ်မြေပိုင်ရှင်ကြီးကပရင်ပေါက်ပေါင်ကိုမှီထားရမှာသူ့ဘက်ကိုရိမ့်လာပြီးဆက်ပြောသည်ပါလှုပ်တဲ့သူကစိုက်ပျိုးရေးကိုဝါသနာမပါဘူးသူကပညာတတ်တယောက်ဖြစ်ချင်တယ်ဒီတော့ကျွန်တော်လုပ်ငန်းအမွေကိုဆက်ခံမဲ့သူမရှိဘူး။ဒီတော့ဆက်လုပ်နေုံပေါ့။အခုလဲကျွန်တော်ဥယျာဉ်ဆိုင်နေတယ်လေ။ဒီဗင်ကအားတက်တရောပြန်ပြောသည်။ဟုတ်တယ်ဟုတ်တယ်အဲ့ဒါအမှန်ပဲဗျ။ကျွန်တော်မိုးမခရိပ်မြိုင်မှာလဲစီးပွားရေးကတွက်ချေမကိုက်ပါဘူး။ဒါပေမဲ့ကြုတ်ဆက်လုပ်နေရတယ်။စိတ်ထဲမှာမြေကြီးအတွက်တာဝန်ရှိတယ်လို့ဖြစ်နေတယ်။မြေပိုင်ရှင်ကြီးကစကားဆက်သည်။ဟုတ်တယ်ဗျ။ကျွန်တော်ပြောပြမယ်။ကျွန်တော်နဲ့ခြံချင်းကပ်နေတဲ့ကုံတွေကြီးတယောက်ရှိတယ်။ကျွန်တော်ရာတော်တွေဥယျင်ခြံတွေထဲမှာလမ်းလျှောက်ရင်းသူနဲ့စကားပြောဖြစ်တယ်။သူကပြောတယ်ဗျ။ဒီမဲ့ဖာစီလစ်ခမားလောက်တာတွေအားလုံးကောင်းနေတယ်။ဒါပေမဲ့ဥယျင်ဆိုင်တာကျွန်တော်တိတ်ပဝဲမကြဘူးတဲ့။ကျွန်တော်ဥယျင်အခြေအနေကောင်းနေတာပဲ။သူကပြောသေးတယ်ဗျ။ခမားနေရာမှာကြုတ်ဆိုရင်တံမြာပင်တွေကိုလှဲပြက်လိုက်မယ်။ခမားမှာတံမြာပင်တွေထောင်ချီရှိတာပဲ။ရှော်တွေအများကြီးရမယ်။တက်ကြယ်ပစ်တွေလည်းအများကြီးထွက်လာမယ်။ပင်စီတွေကလည်းတစ်တွေအများကြီးထွက်လာမယ်တဲ့။လီဗင်ကပြုံးပြီးသူ့စကားကိုဝင်အဆုံးသတ်ပေးလိုက်သည်ရတဲ့ပိုက်ဆံနဲ့နမတွေထက်ဝဲဒါမှမဟုတ်မြေထက်ဝဲပြီးလေသမားတွေကိုငှားစားလီဗင်ကဒါတွေတွက်နေချဖြစ်၍တောက်လျှောက်ပြောသွားသည်လီဗင်ဆက်ပြောသေးသည်သူတို့လိုလူတွေချမ်းသာသွားကြတာပဲလေခမားတို့ကျုပ်တို့ကတော့ဒီအတိုင်းနေမှာပဲဖယားသခင်ဂုံကျေးဇူးတော်ကြောင့်ကျုပ်တို့သားသမီးတွေအတွက်မြေတကွက်တလေကြံကောင်းပါတယ်နော်အကိုလေးလက်ထပ်လိုက်ပြီနော်ကျွန်တော်တို့သတင်းချပါတယ်ဟုတ်တယ်ဗျလီဗင်ကကြေနက်စွာဖြင့်ခက်ကြွားကြွားကလေးပြောလိုက်သည်
ပြီးတော့ဆက်သေး၏အေးပြကျုပ်တို့တွေရဲ့ဘဝကလည်းဂရိနတ်ဖျားတမိုင်းတွေကဗီစတဲလိုပဲမိမွေးပေးတဲ့အလုပ်ပဲလုပ်နေရတယ်ဗီစတဲဗာဂျင်ဆိုဒီမှာအိမ်တွင်မှုကိုအစိုးရတော့နတ်ဖျားမှဖျားเจ้าများတွင်မိဖို့ပေးရသည်ငွေရောင်နှုတ်ခမ်းမွေးများပန်ရှင်ကြီးကပြောလိုက်ပြီကျွန်တော်တို့အထဲမှာလည်းအဲ့ဒီလိုလူတွေရှိပါတယ်ကျွန်တော်တို့မိတ်ဆွေကြီးနီကိုလစ်ဆေဗီယာစကီကိုကြည့် ခုဒီမှာလာအခြေချတဲ့မျိုးစားလေးဗရွန်စကီကိုကြည့်သူတို့တွေကစက်မှုလဲရာစက်မှုလဲရာနဲ့အောနေကြတယ်ဘဲမှလည်းခရီးရောက်တာမဟုတ်ဘူးအလက်ကငွေတွေဖြုံးနေကြတာဒါဆိုခမည်းခုတင်ကပြောတဲ့ကုံသေးကြီးလို့လုပ်လေတမယာပင်တွေကိုလှဲလေအဲ့ဒါကလည်းအကိုလေးပြောသလိုမီးဖို့ပြီးမီးရှို့ပြစ်တာနဲ့အတူတူပါပဲဗျာအဲ့ဒါကသူကောင်းမျိုးတွေလောက်ရမယ်အလုပ်မဟုတ်ဘူးဗျာသူကောင်းမျိုးတွေလောက်ရမယ်အလုပ်ကဟ
ေါ့လေဒါမဲ့လူတန်းစားပတ်လိုက်မှုဆိုတာတော့ရှိသေးတယ်ဗျလယ်သမားတွေလည်းဘာထူးမှလဲတချို့လယ်တဲ့လယ်သမားတွေကမြေကိုကျဆင့်ပြန်ငှားတယ်ဆင်းရဲသားအချင်းချင်းမတော်မတရားနှုံးတွေတောင်းတယ်နောက်အတွက်အချက်မတတ်တော့အရှုံးပေါ်တယ်ကျုပ်တို့လိုပဲပေါ့ဗျဟုတ်လီဗင်ကပြန်ပြောလိုက်သည်ပြန်တွေ့ရတော့ဝမ်းသာတယ်ဗျပြောပြီးဆဗီယာစကီကသူတို့စီတို့ရှောက်လာသည်ကျုပ်တို့လည်းအခုမှပြန်တွေ့လို့စကားကောင်းနေကြတာဗျညီပိုင်ရှင်ကြီးကပြောလိုက်သည်ဆဗီယာစကီကသူတို့နှစ်ယောက်စလုံးကိုပြုံး၍ကြည့်ရင်းပြန်ပြောသည်ကျုပ်တို့ရဲ့စနစ်သက်တွေကိုအပုတ်ချနေကြတာပေါ့ဟုတ်လားသူတို့နှစ်ယောက်ပြိုင်တူဖြေသည်ပါတာပေါ့ဗျာအခန်း30ဆဗီယာစကီကလီဗင်လက်မောင်းကိုဆွဲပြီးသူတို့အုပ်စုရှိရာသို့ခေါ်သွားသည်လီဗင်သည်ဘရွန်စကီအားရှောင်၍မရတော့ဘဲသူကစတီဖန်နှင့်ရှင်ရက်နေသည်နဘေးတွင်စာဂျီအီဗန်နိုဗစ်ချ်လည်းရှိနေ၏သူ့မျက်လုံးအစုံကညီလို့သူထံတွင်စိုက်နေသည်ဘရွန်စကီကလီဗင်ထံသို့လက်ဆန့်ပေးပြီးစနှုတ်ဆက်သည်ပြန်တွေ့ရတာဝမ်းသာတယ်ဗျာချာပက်စကီအိမ်မှာကျွန်တော်တို့စုံဘူးတယ်နော်ဟုတ်ကဲ့ကျုပ်ကောင်းကောင်းမှတ်မိပါတယ်လီဗင်မျက်နှာကွက်ခနဲပြတ်သွားကအကိုလို့သူဘက်သို့လှည့်ပြီးစကားပြောနေလိုက်သည်ဘရွန်စကီကလည်းအင်ဂျူရီမပြတ်ဆဗီယာစကီနှင့်စကားဆက်ပြောနေ၏လီဗင်ကဘရွန်စကီကိုစကားပြောခြင်းပုံမရှိသည်မှထင်ရှားနေသည်သို့သောရိုင်းသွားသည့်ထင်သဖြင့်အကိုနှင့်စကားပြောနေရင်ဘရွန်စကီကိုတခုခုပြောဖို့အခြေအနေစောင့်နေ၏အခွင့်သာသည်နှင့်ဆဗီယာစကီနှင့်ဘရွန်စကီဘက်လှည့်ပြီးပြောလိုက်သည်နောက်တစ်ဆင့်ကပါလဲဗျဆဗီယာစကီဖြေသည်နောက်တစ်ဆင့်ကစနက်ကော့ပဲပေါ့သူလက်ခံမလားညင်းမလားပြောရတော့မယ်လေသူလက်ခံတာမခံတာသူနဲ့ဆိုင်လားဘရွန်စကီကဝင်ပြောသည်ပြဿနာကသူရေငုံနေတာပဲဗျသူကညင်းမယ်ဆိုရင်ဘသူအရွေးခံမှာလဲလီဗင်ကဘရွန်စကီကိုတဲ့တဲ့ကြည့်ပြီးပြန်မေးသည်ဘသူဝင်ရွေးရွေးရတယ်လေဆဗီယာစကီကဝင်ဖြေလိုက်ချင်းဖြစ်၏ခမားအရွေးခံမှာလားနီကိုလေလီဗင်ကဆဗီယာစကီကိုမေးလိုက်သည်ဟင်းလုံးဝမဝင်ဘူးဆဗီယာစကီကမျက်နှာပြတ်သွားပြီးမလန့်မကန့်မှခတ်ဆွာဆွာလူရွယ်ကိုလှမ်းကြည့်လိုက်သည်လီဗင်ကစိတ်ပြတ်သွားပုံဖြင့်ထပ်မေးလိုက်သည်ဒါဖြင့်ဘသူကိုအရွေးခံခိုင်းမှာလဲနီဗီဒော့စကီကိုလားလီဗင်ကြောင့်ပို၍ခိုးလုခုလုဖြစ်ကုန်တော့သည်နီဗီဒော့စကီနှင့်ဆဗီယာစကီတို့မှာပြန်ရွေးရမည့်နှစ်ဦးဖြစ်နေခြင်းကြောင့်ပဲလူရွယ်ကပြန်ဖြေသည်ဟမ်ကျွန်တော်အရွေးမခံပါဘူးသူရှေ့မှလူရွယ်မှာနီဗီဒော့စကီကိုယ်တိုင်ဖြစ်နေမှန်းလီဗင်မသိဒီတော့မှဆဗီယာစကီကမိတ်ဆက်ပေးသည်စတီဗင်ကဘရွန်စကီကိုလှမ်းကြည့်ပြီးရောင်ရည်ရဲ့အရေးပြားအောင်မှလည်းတခုခုဝင်နေပြီထင်တယ်။ဒါမျိုးကမြင်းပွဲလိုပါပဲဗျာ။လောင်းကြီးထက်ရင်ကောင်းမယ်ထင်တယ်။ဟုတ်တယ်ဗျ။ရားကြီးကြီးဖြစ်နေပြီ။တခုခုလှုပ်ချင်နေပြီ။စစ်ပွဲတပွဲပဲဗျ။ဘရွန်စကီကမေဂျော်ကြီးတွေတင်ပြီးမျက်မှောင်ကုတ်ပြောလိုက်သည်။ဆဗီယာစကီကတော့ခြေသွတ်တယ်ဗျ။သူ့အတွက်ကတော့အားလုံးရှင်းနေတယ်နော်။ဘရွန်စကီကအာယုံပြောင်းသွားပုံဖြင့်ပြန်ပြောသည်။ဟုတ်တယ်ဗျ။အစ်စ်ပဲ။စကားပြတ်သွားတော့အမှတ်မထင်လီဗင်ကိုလှမ်းကြည့်လိုက်သည်သူ့အဝတ်အစားနဲ့သူ့ဖက်နှက်ကိုတရိပ်ထားလိုက်မိ၏မျက်နာကတော့တုံ့မုံလျက်ပင်ယဉ်ကျေးမှုအရာတခုခုပြောဖို့ဆုံးဖြတ်လိုက်သည်ရောင်းရင်ကတောပြော်မင်းသားလုပ်နေပြီတရားရေးယူနီဖောင်းဝတ်မလာဘဲကိုဗျတော်ပါပြီဗျမြို့နယ်ကောင်စီတရားရေးကိစ္စတွေကြုတ်စိတ်မဝင်စားတော့ပါဘူးလူတွေကိုစိတ်ကုန်လုံးတော့
Sao sao ka yang piya de lo piya toa mi de atwa Leaven ga di po go ne piya ya piya chang piya po chao ne dole Dage piya piya de akha tu miya na ga shikhao chou piya ne di Bronski ga ka ee ee amu ya piya an o han piu bi Ho la, jano ga ari lo long wa ma ten ge bu biya Ari te ya si nye ye san ne ha ala ga ba be biya Turo ma shi le piya ne la ba be Chotu ne ba ma shen ne atwa amu to ku be piya pu re Ari amu go song piya po ga le piyang di piyang biya me Myo-nei gongsi tiyansi yin yin suri niya ga jyotu-nei na sang a man wire. Shini gaji sang a ru be jare. Ta-man a-pien eri ngwi-nei shini niyao ngalu yare. Li-ven ga amu piya pwa bongo biyo biya di. Jwa-da-diyo ga jyongza ma jyong koyu di amu piya di. Jyongza banshin ga di ajang tugu la biyo di so yi. Shau biyo ya ba mi la so bi jyong ko di jwa-da ga jyongza banshin go ata ye piya mu piya tiya suy di. Alun yizya gong bi adebe ma shi di amu piya chao biyo yin li vin do da twa la di. Stephen ga yi jin se go miyo te bi biyo lai di. Ta teke a piya piya no. Ha ta wutu ta daong gong di re. La ja piu ho ma me piya re wei ni bi. Turo lu zu gwe doa cha di. Nayao te jian do ma sa ji Ivanovich ga ni lo tu yi u chong chong naibo ni pata yu se piya le piya biyo ya ro di. Ngaro mingu balu naan leya mamma tiro bu gosya. Nangan yi akwa go minta loka liirao mamien noo ula gwa. Toro sya ta nangan loon loo nira bali. Lashi bine ocho ye muga to taya me loo gwa. Minga tu ne leben panire, ho la. Biro, Bronski negaro ngale meswe pielo yama ma ho bau. Dinya tamen sawe peitare, ngama toa bau. Dame, tuha to osu rega lube. Palo tu go yandu lo tapo tam le. Biro, men Nividoski go toa me ni dire. Ajwe kama lare. Ajwe kambu alo nyi ta bi da gwa. Ta ga kapi jenya ya me kei sa gwa. Habya, bari mango ma di lo bau. Ba ma ajye pa la ru lam ho pene. Ajye pa la ma pa la ra ma di u. Men lo ta ne alo shou go mi. Liwe nga ba ma ma piyo ro be. Jwe ka bwe kama re do ako nao ma ata lai wen doa di. Jine ocho ye mu ga liyo wa jansi mu miya shi ne jang jemi do le. Luranga tugo wang wong taik donjian me shi do le, wang ajwe kambo tuba ta tu song piya lai di. Kama zangji tuku lo nyeng doa jenue, atun ye muga atakong obi jenya lai di. Goyan do tapwe ma, boji me hain sana gof ga, jine ocho ye mu ya du atwa wang yao shen piang ajwe kama piya ba le kamya. Kayaan ocho ye mu miya ga me biya miya lai wei ne bi, jwe gao ten miya bwe sa le bi. Ako lo tu nao ma kan lai toa ni toa liven na na to kap yi Stephen ga piyo lai di. Nya bai po ne te no. So so ga cha ta ya di toa ke miya ni Stephen la piyo di ru gao ne ruin yo tui ga liven gao shou toa bian di. Nya bai de. Stephen ma miya piyo ra la. Snack off ga yandu be. Me po na yao di ati me piya go nya bai le tuin gang ta se piya di. Ma miya ma ni pi la hu tan de ya piya la bi be bai le ni piyong gang lai di. Biro, bebe pounne te lai di. Poun ta di awe ako lesho bi te ya jen piya tole, tu terang se kweebon ane ta go ji bi, be pounne te di go sang ji ni du miya alwe de ku di nai di. Lu diya ka tu go bu ji lan ji di. Mata nai, jo ten le jen mu ma ma lo kaya ra be. A lo me te biro te kan lo nyeng doa di. Me re ye ne ja bi. Gan kwa me ye atwa go jen ya ro akhan de su nyan doa di. Jine ocho ye mu me yue bwe ma, thao khan me amya song piyan song piyat di bwe piyat di. Lure da ga wa to su piyon twa twa cha di. Sana gof anaren tu gom yore piyon bi la swe nao san ni cha di. Ta bai ma hu la, bi bi bo. Liwe nga sa ji Ivanovich go lan piyo lai chen piyat di. Pega la, bwe ga akku ma sa ma. Savyansky ga piyon piyon ji wun piy lai chen piyat di. Nao yue me lute ka me po ya jen ya ma po. Hu, ta pche piyo lai di di. Liwe nga a long go shou tui zwa me liyo toa bian di. Miu kwa di amya ji shi ni di go ro ma mi yi. Toto a te zi tui go bian po po bian toa bi. Sik te cha cha pien di lu re re ma cha chen twa pye chen la di. Tu go patu ma kiyu sai me tu ma shi ro. Patu atwa ma ma lo atu lo pye la di. Ata te te kali ta la pi na ni gan si tu bian la ke di. Sapoetu ta taiko mieno sik te lun lep po ba toa yi. Sapoetu apoji ga mongbakan lampiro liwe nga yubi a lu katale ne petaon shi miya go sa yin turu ne taizaka piyo ni lai di. Biro akhanji re piyama toa lo da piyen
အပေါ်ထက်ဝရန်ဒါသို့တက်လာခဲ့သည်အပေါ်ထက်တွင်ဝက်ကောင်းစားလာနှင့်အမျိုးသမီးများကဝရန်ဒါလက်ရန်ကိုမှီပြီးအောက်ဖက်ခန်းမကြီးထဲသို့ငုံကြည့်ကာပြောသံဆိုသံများကိုစိတ်ဝင်တစားနားဆွံ့နေကြသည်အမျိုးသမီးများ၏နဘေးတွင်ရှေ့နေများကျောင်းဆရာများအရာရှိများကလည်းအလားတူစွာခန့်ခန့်ညာညာဝတ်ဆင်လျက်ခန်းမဆောင်ကြီးထဲသို့ငုံကြည့်ကာအာယုံစိုက်နေကြသည်ကျောင်းဆရာအများစုကမျက်မှန်တဝင်းဝင်းနဲ့သူတို့အားလုံးရွေးကောက်ပွဲအကြောင်းနှင့်ပြည်내အုပ်ချုပ်ရေးမှူးကြီးမျက်နှာမကောင်းကြောင်းစကားစစ်ထိုးပွဲမှာနားထောင်လို့ကောင်းကြောင်းများကိုအပြန်အလှန်ပြောဆိုဆွေးနွေးနေကြ၏လူတစုကအကိုလို့သူအားချီးမြှောက်ပြောဆိုနေကြောင်းလီဗင်ကြားရ၏အမျိုးသမီးတယောက်ကရှေ့နေတယောက်ကိုလှမ်းပြောနေသည်ကိုစနီရှက်ပြောတာကိုကျွန်မသိတဲ့ဘောကြတာပဲသူစကားပြောတာကိုနားထောင်လိုက်ရင်ထမင်းမေဟင်းမေနားထောင်နိုင်တယ်အားလဲရွှင်တယ်ဆွဲဆောင်မှုလည်းရှိတယ်ရှင်တို့ရှေ့နေတွေနဲ့တခြားစီပဲနေရလွတ်တွေ့သဖြင့်ဝရန်ဒါတွင်ဝင်းမိပြီးသူတို့ဤသူအောက်ဖက်သို့ငုံကြည့်ကာနားဆွံ့နေလိုက်သည်သူကောင်းမျိုးတို့သည်ခရိုင်အလိုက်ကိုအုပ်စုနှင့်ကိုထိုင်နေကြသည်အခန်းအလယ်မှလူတစ်ယောက်ကမတ်တက်ထပြီးကြေလောင်စွာကြေညာလိုက်၏ကြီးနေအုပ်ချုပ်ရေးမှုရာထူးကိုယခုဝင်ရောက်အရွေးခံမဲ့ပုဂ္ဂိုလ်ကတော့မြင်းတက်ဘူကြီး Agency of Them ဖြစ်ပါရယ်ခမညာအခန်းကြီးထဲတွင်လုံးဝငြိမ်သွားပြန်၏ကန့်ကွက်ပါရယ်အဖိုးကြီးတယောက်ဤခတ်တိုးတိုးကန့်ကွက်သံနောက်တယောက်ကိုထက်ကြေညာပြန်သည်နောက်တယောက်ကတော့တရားစီရင်ရေးကောင်စီဝင်ပျိုကာပီထရိုဗစ်ဖြစ်ပါတယ်ခမညာကန့်ကွက်ပါလေလူငယ်တယောက်ဆူဆူရှရှအော်ဟစ်ကန့်ကွက်သည်ကန့်ကွက်သံများဇက်တိုက်ဇက်တိုက်ပေါ်လာသည်တနာရီလုံးလုံးအော်ဟစ်ကန့်ကွက်သံများမဆုံးနိုင်တော့အားလုံးကိုအပေါ်စီးမှမြင်နေကြားနေရသည့်လီဗင်ကပါဇက်အဟောင်းသားဖြစ်နေရမှဘာတွေဖြစ်လာမည်ကိုသိကျင်နေသည်စင်စားရင်စင်စားရင်ခေါင်းရှုပ်လာသည့်အခါစိတ်ပြတ်သွားပြန်သည်လူအလုံးဤမျက်နှာများပေါ်မှမကြည်နှက်မှုကြောင့်ဒေါသဖြစ်နေသည့်အမူအရာကိုမြင်ရသည့်အခါစိတ်မကောင်းဖြစ်သွားပြန်သည်အောက်ထပ်သို့ပြန်ဆင်းဖို့ဆုံးဖြတ်လိုက်၏ဝရန်ဒါကိုဖျက်လျှောက်သွားတော့စိတ်သက်ကြနေပုံရသည့်အထက်တန်းကျောင်းသားကလေးတယောက်နှင့်ဆုံသည်လေကားတွင်တောင်းမြင့်ဖက်နှင့်တခွက်ခွက်နှင့်ပြေးဆင်းသွားသောအမျိုးသမီးတယောက်ကိုမြင်လိုက်ရပြန်သည်သူ့နောက်မှရှေ့နေတယောက်ပြေးလိုက်သွားသည်မင်းကိုပြောသားပဲနောက်ကျနေလိမ့်မယ်လို့ရှေ့နေကအမျိုးသမီးကိုနောက်မှလှမ်းအော်ပြောလိုက်ခြင်းဖြစ်သည်ခမ်းမဆောင်အပြင်ရောက်တော့အတွင်းရေးမှုသူ့စီပြေးလာပြီးသူ့ကိုအတင်းဆွဲ၍အပြစ်တင်စကားပြောသည်ဟိုမှာပြီးတော့မယ်အကိုလေးမြန်မြန်လုပ်ကန့်ကွက်တယ်ကန့်ကွက်တယ်ကန့်ကွက်တန်တွေစူညံနေသည့်ကြားမှာပင်နီမီဒော့ဖစကီသည်ရှင်ပြိုင်သူတယောက်အဖြစ်မတ်တက်ထားရသည်လီဗင်နှင့်အတွင်းရေးမှုတကားဝရောက်တော့ခမဆောင်တကားကြီးကိုအတွင်းဘက်မှတော့ခတ်ထားပြီးအတွင်းရင်မှုကတကားကိုခောက်တော်မှတကားပွင့်လာသည်သူတို့နှစ်ယောက်ဝင်သွားတော့လူတစ်ယောက်ကတကက်မှုကိုဒေါသတကြီးလှမ်းပြောသည်တော်ပြီနောက်မဖွင့်ပေးနဲ့တော့ဘသူမှပေးမထွက်ပါနဲ့လို့မင်းကပြောသားပဲလီဗင်အထဲရောက်တော့ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းကြီးသည်ခေါင်းငိုက်ဆိုင်ချ၍ဘယင်ခန့်ဤစပွဲသို့လျှောက်သွားနေသည်လီဗင်ရင်ထဲမှဖျားတားလိုက်၏မဲခွဲပြီးတော့အားလုံးကြိုတင်တွက်ချက်ထားသည့်အတိုင်းနီမီဒော့စကီအနိုင်ရသွားသည်လူတော်တော်များများကြေနပ်သွားကြ၏တော်တော်များများကမှမကြေနပ်ကြလူတော်တော်များများပျော်နေကြသည်တော်တော်များများကမပျော်ရွှင်ကြအုတ်ချုပ်ရေးမှူးဟောင်းသည့်အင်ဂျရီမဆဲနိုင်ဘဲမျက်နှာပြက်နေသည်နီမီဒော့စကီအခန်းထဲမှထွက်တော့ဟိုယခင်နှစ်များကစနက်ကော့ဖ်နောက်မှလူအုပ်ကြီးစုပြုံလိုက်သွားသည့်အတိုင်းလိုက်ပါသွားကြသည်အခန်း37ပြည်내အုပ်ချုပ်ရေးမှုအသစ်အတွက်ဂုံပြူညစာစားပွဲကိုထိုနေ့တွင်ဘရွန်စကီကျင်းပပေးသည်ဘရွန်စကီသည်တစ်ဖြူတော်ကိုညီးငွေ့နေသည်ကတကြောင်မိမိအိမ်ထောင်ရေးတွင်ဒီလိုလွတ်လပ်ခွင့်မျိုးရှိသင့်သည်ဟုမိမအားပြသလိုသည်ကတကြောင်ကြောင့်ရွေးကောက်ပွဲသို့ထွက်လာခဲ့ခြင်းဖြစ်သည်နောက်တစ်ချက်မှာဆဖီယာစကီကိုထောက်ခံခြင်းသာလည်းပါ၏သူကောင်းမျိုးတယောက်မြေပိုင်ရှင်တယောက်အနေဖြင့်မဲပေးဖို့တာဝန်ရှိနေပြီဟု၍လည်းစိတ်ထဲထင်လာခြင်းလည်းပါ၏စောစောပိုင်းကတော့ဒီလိုရွေးကောက်ပွဲနှင့်ပတ်သက်ဆက်ရှက်လာလိမ့်မည်ဟုလုံးဝမထင်ခဲ့ပေ။ခုလိုစိတ်ပါလက်ပါဖြစ်လာမည်ဟု၍လည်းမမျှော်လင့်ခဲ့။သူသည်သူကောင်းမျိုးများထဲတွင်လူသစ်တစ်ယောက်ဖြစ်တော်လေ။ဒီအတိုင်းအဝိုင်းတွင်ချက်ချင်းအောင်မြင်မှုရသွားခဲ့သည်။ကြိုတင်တွက်ဆထားသည့်အတိုင်းအားလုံးအပေါ်တွင်ဩဇာလွှမ်းမိုးနိုင်ခဲ့သည်။ဒီလိုဖြစ်လာခဲ့သည်မှာသူ၏မျိုးရိုးကုန်နှင့်စီးစိမ်ဥစ္စာကျွဲဝချမ်းသာခြင်း၊မြို့ပေါ်တွင်အဆင့်အတန်းမြင့်မြင့်နေခဲ့ပြီးအပေါင်းအသင်းများခဲ့ခြင်းကာရှင်တွင်ဗန်ဖွင့်ထားသောတထေးကြီးရှာကော့ဖ်မှသူ့တငယ်ချင်းဖြစ်ပြီးအချက်အပြုတ်အလွန်ကောင်းသူဖြစ်၏။သူ့အိမ်တွင်ဂုံပြူညစာစားပွဲလုပ်ဖို့ဘရွန်စကီကစီစဉ်ထားသည်။ထိုသူတို့ကြောင့်လည်းပါ၏။
ဘယင်ခန့်နှင့်လည်းလေပင်ဖက်ခဲ့ဘူးသည်အားလုံးပေါင်းဟောင်းတင်းဟောင်းများလိုဖြစ်သွား၏တကယ်အပေါင်းအသင်းအများအပြားနှင့်လည်းပြန်ဆုံသည်မိမိနှင့်ဘာမျှမပတ်သက်ခဲ့သောကစ်တီယောက်ျားခတ်ကြောင်ကြောင်လူတစ်ယောက်နှင့်မှလွဲပြီးအားလုံးနှင့်အဆင်ပြေခဲ့သည်နီမီဒေါစကီအောင်နိုင်ရေးအတွက်အများကြီးအထောက်အကူပြုပေးနိုင်ခဲ့သည်ဟုကိုကိုကိုယုံကြည်သလိုအများကလည်းယုံကြည်ကြသည်သူကိုဂုံပြူသည့်ညစာစားပွဲတွင်ဘရွန်စကီသည်ကျေနပ်စွာဖြင့်ပီတိဖြာလျက်ရှိသည်မိမိရွေးချယ်လိုက်သည့်ဘဝလမ်းမှအောင်မြင်မှုပန်းတိုင်တစ်ခုဟုထင်လိုက်၏နောက်သုံးနှစ်အကြာလက်ထပ်ပြေးလျင်ဝင်အရွေးခံဖို့ပင်စိတ်ကူးကြည့်လိုက်၏ဂျော်ကီဘဝဖြင့်အောင်မြင်မှုရဘူး၍ဘဝကိုသူကမြင်းပွဲတစ်ခုလိုသဘောထားသည်ယခုညပွဲကိုလည်းဘရွန်စကီကမြင်းပွဲနိုင်လာခြင်းဟုသာသဘောထားသည်သူကဇပွဲထိပ်မှထိုင်ပြီးသူ့ညာဘက်တွင်ဘယင်ကန်ထိုင်သည်သူကယနေ့ပိုကျုပ်ဖြစ်နေတော့လဲစစ်တက္ကသိုလ်တို့ကတပတ်ဆင်တဲဖြစ်၏သူသည်ပြည်နယ်၏အကြီးအကဲဖြစ်သည်ရွေးကောက်ပွဲကိုဖွင့်ပေးသည်မိန်ကွန်းပြောပေးသည်အားလုံး၏လေးစားကြည်ညိုခြင်းကိုခံနေရသူဖြစ်သည်သို့သောဘရွန်စကီအတွက်မူသူသည်ကီတီမက်စလော့ဖ်သာဖြစ်၏အတန်းထဲတွင်ဘရွန်စကီပြောင်းခေါ်သည့်အမည်ဖြစ်သည်ရှက်တက်လွန်သောကြောင့်ပေးထားသည့်နာမည်ပြောင်းဖြစ်၏ဘယ်ဘက်တွင်ထိုင်သူကနီမီဒော့စကီသူတို့နှစ်ယောက်ကအပြန်အလှန်လေးစားခင်မင်ကြသူတွေဆီဗီယာစကီကသူတို့လူတိုက်ထွင်ထားသည့်အကွက်ဖြစ်၍ပြည်내အုပ်ချုပ်ရေးမှုမဖြစ်ရခြင်းအတွက်ပျော်၍ပင်နေသေးသည်နီမီဒော့စကီတို့ဖန်ကွက်မြောက်ပြပြီးဒီထက်တင့်လျော်သည့်ပြည်내အုပ်ချုပ်ရေးမှုဘယ်မှမရှိနိုင်ပါကြောင်းဆုတောင်းပတ္ထနာပြုလိုက်သေး၏အားလုံးရိုးသားစွာအောင်ပွဲခံကြသည်စတီဖန်အော်ဘလွန်စကီကလည်းအများနှင့်အတူလိုက်၍ပြောနေ၏အကောင်းဆုံးတောက်စရာစားစရာများကိုစားတောက်ပြီးရွေးကောက်ပွဲအကြောင်းစမြုံပြန်နေသည်ဆီဗီယာစကီကသွားလေသူပြည်내အုပ်ချုပ်ရေးမှူးကြီး၏ဝမ်းထဲပတ်လက်မိန်ကွန်းကိုသူ့အတန်းနှင့်တူအောင်ပြောပြီးအရှုံးဖောက်သည်နီမီဒော့စကီဘက်သို့လှည့်ပြီးဥက္ကဋ္ဌကြီးကသွားလေသူရဲ့မျက်ရည်တွေဟာစရင်စစ်ကိစ္စကြောင့်ထင်မှားသလားဟုခက်နှောက်နှောက်မေးလိုက်သေးသည်သွားလေသူကြီးကအောင်ပွဲခံဖို့မော်စကိုမှပထမတန်းစားစပွဲတိုးတွေခေါ်ထားကြောင်းခုတော့ပြန်လွှတ်ရတော့မည်အကြောင်းများပြောပြီးခက်နှောက်နှောက်မေးသေးသည်ဥက္ကဋ္ဌကြီးဆက်ခေါ်ထားလိုက်ပါလားတော်ကြမော်စကိုကပြန်မာနေရအောင်မယ်နီဗီဒော့စကီကိုတစ်ချိန်လုံးပြည်내ဥက္ကဋ္ဌကြီးဥက္ကဋ္ဌကြီးစသည်ဖြင့်စတင်ခေါ်ဝေါ်သုံးနှုံးကြသည်မိန်ကလေးတယောက်ကိုမဒမ်ဟုဂုံပြုခေါ်ကြသည့်သဘောပင်နီဗီဒော့စကီကမတိကြိုးကြွန်ပြုနေသည်မနှစ်မြို့သည့်အမူအရာပင်ပြသည်၏သို့သောကြိတ်ပြီးကျေနပ်နေပုံရ၏စားတော့ပြေးကြတော့ရွေးကောက်ပွဲကိုစိတ်ဝင်စားသူများထံအသီးသီးကျေနပ်ပို့ကြသည်အပျော်ကြီးပျော်နေသည့်စတီဗင်ကဒေါ်လီစီသို့တစောင်ပို့သည်ခရိုင်ဆက်နှစ်ခုလုံး၏မဲအပြည့်ရပြီးနီဗီဒော့စကီပြည်내အုပ်ချုပ်ရေးမှုဖြစ်သွားပြီးဂုံယူရမဲ့သတင်းကောင်းကိုဖြန့်လိုက်ပါအားလုံးမျှဝေခံစားကြရမယ်ဂျေနန်စာရောက်လာတော့ဒေါ်လီကဖတ်ပြီးညစာစားပွဲအပြီးတွင်ရေးလိုက်သည့်ဂျေနန်ဖြစ်ရမယ်ဟုတွေးလျက်စက်လုံးရေတွက်ကြည့်ကပိုက်ဆံတွေကိုနှမျောနေသည်စားတော့ပြီးလျင်ယမကာထွေးထွေးကလေးဖြင့်ဂျေနန်ရိုက်တတ်သည့်ယောက်ျား၏ဝါသနာကိုဒေါ်လီသိနေ၏ညစာဝိုင်းကအောင်မြင်သည်အားလုံးအားရကျေနပ်နေကြသည်ရှမ်ပိန်ကနိုင်ငံခြားဖြစ်တွေ့ကြီးအဆင့်အတန်းမြင်သည်ရိုးရိုးကလေးနှင့်ပျော်စရာကောင်းသည်ဆီဗီယာစကီရွေးပြီးဖိတ်သည့်ဧည့်သည်20ကလည်းနိုင်ငံရေးအမြင်စီးပွားရေးအမြင်ရှိကြသူတွေကြီးဖြစ်၏အပြန်အလှန်လေးစားမှုရှိကြသူတွေကြီးဖြစ်၏အမျိုးမျိုးစုတောင်း၍တောက်ကြသည်ပြည်내အုပ်ချုပ်ရေးမှုပူပူနွေ့နွေ့အတွက်ဘယင်ကံဘိုလ်ချုပ်အတွက်ပန်ဒရိုက်တာကြီးအတွက်ချစ်စရာကောင်းသည့်ကျွန်တော်တို့အိမ်ရှင်နှင့်ဧည့်သည်ကာတော်မျိုးသားလေးအတွက်စသည်ဘရွန်စကီကျေနပ်နေသည်ဒီလိုနေရာတွင်တလောက်ပျော်စရာကောင်းသည့်ဆူဆူပြေပြေညစာဝိုင်းဖြစ်လာမည်မထင်ခဲ။ပွဲပြီးကံဒီအထိအချိန်ကောင်းနေကြဆဲဖြစ်သည်။ဘယင်ခံကဘရွန်စကီကိုဆာဗီယာလွတ်မြောက်ရေးရန်ပုံငွေကပွဲကိုလာခဲ့ဖို့ဖိတ်နေသည်။ကျွန်တော်မိန်းမကကြီးမှုပြီးလောက်တာပါ။သူကရောင်းရင်းကိုတွေ့ဘူးကျင်နေတာဗျ။ကျွန်တော်မိမအချောအလှကိုရောင်းရင်းနဲ့မိတ်ဆက်ပေးချင်နေတာဘရွန်စကီကလာဖို့လွယ်မည်မဟုတ်ကြောင်းသို့တော်လာခဲ့ပါမည်အကြောင်းဂရုပေးလိုက်သည်အားလုံးထမင်းစားကန်းထဲမှထပြီးစိတ်လိတ်တောက်ဖို့ပြင်နေတော့ဘရွန်စကီ၏ဘန္နာဇိုးဝင်လာသည်လက်ထဲတွင်စားအိတ်တစ်လုံးတင်ထားသည့်လင်ပန်းကိုကင်လျက်တစ်ဖြူတော်ကဆက်သားနဲ့ပို့လိုက်တဲ့စားပါခင်ဗျာဘန္နာဇိုးကြီးကအတိတ်ပဲပါပါကြည့်ပြီးသခင်ရှိသူလင်ပန်းထိုးပေးလိုက်သည်ဧည့်သည်တယောက်ကဘန္နာဆိုးကိုကြည့်ပြီးကျုပ်တို့ရှေ့နေ70စကီနဲ့မတူဘူးလားဗျာဟုတ်ပြောသည်ဘရွန်စကီကမျက်မှောင်ကျုပ်ပြီးစဖတ်နေ၏အန်နာရေးလိုက်သည့်စာဖြစ်သည်
Sama payagin bari yela migo Bronski tine yi. Juega bwe ngayen ne bilien tau cha ne bianyao mi hu tu kiri bega di. Tone me yao nan jao mani ga yela di sa yao debo me ya. Jiro do bwa ne di sa be pheya mi bo. Pajiro ten di adai me. Dodo ma ten da rui le pa yi. Atu da pien papji se nye doa di sa jao ma. Enigle yan pya ni le. Kusa yoga pya ma go siya wen ga soye ne. Mama anna tiyao te balo ya mama tibe pya ni le mo. Toli pavara ga le teke teke jaro ba ma ako ya ram ho pu. Maungu myo ra neye shiwi. Kuro mani nai no lu. Maung pe yao ni le. Ni lu ma kong ye la su bi sa yi lo lai da. Mama ga kurein leke jena. Maung ma chai ma su lu. Mama anna ba sa lo ya me su ra a jang pya ma. Kali ni ma kong bu re. Tu kurein lai la ma lo de. Ma chi na ti le da. A pye kenzo a chi nu ne di pyo bwe gali pya si do a bi. Ba ma ma ta nai do. To nya ya ta pye bian lai la ke ya ro di. A khan tong zan ne. Jui ka bwe ki yi ma ta mi ga le e ma chwa mi lo daing pya ta na pye ya di chi. Bronski ga chit tu go chit ba di. Do do a nao a pwe ro ma pye se lo. Do do ma ma ga tu a na ma ta po wa ma ma kwa ze jen. To ka ma twa ma pye ti ki yi miya twa ya ga ni rai yan pye ya da di. Bronski a ji rui e sa la da di. Toka mama i di nye mu di le lok ka la da di. Di lo a ji miu re go te yao te ne ya di a ka anna bian jwe ji di. A day be pwen ji di. Tu a kwen a ye tu lun la mu go tau po re mien lo nye be. Di lo mien la di a ka re go a ni a ta go go bian tri ya bi a lo lo gong ngai sai cha twa ta yi. Tu twa jen di a chay ma twa jen di ne ya go twa nai di be. Da tu a kwen a ye be. Tu twa nai kwen shi yo ma ka bu. Nga ko rong jo khaing twa nai kwen shi ra be. Twa bi bian ma la be ne kwen le shi ra be. Nga ma da ba a kwen a ye ma ma shi ra. Da bi me tu nga ko pye pye kha kha ma lo sha ba bu. Tu ba re lo ni lo nga ma che ma nep che ni ya ra le. Da me e sa sa a chi re go nga ma khan nai bu. A day be le ma kao te bu. Ma o yin di lo ma ho pa o kwe. Tu mye lo nwe ga eri a kha myo ma a day be kao ya khat be me a day be re a miya ji twa ni le. Esa ma khe la jen ye a sa miya la. Dilo dwe yin tu yin kondan nwe ne kwe la bi hu anna khan za la ya di. Do do mi mi ba ma lo nang da ta ku te le miya ma shi ba che. Sa san yi go a piang a le lo po lan pe ma miyan pye ni le bi. Yakin yakin ga lo bin chit tu a chit tu a la re a yu a ya re be bi. Nui thuy zwa piu su yo ma da ba a cha ma shi bi. Kha rin lo bin ko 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 ne bain duin sa o tui a lo tui ni pi ta bi. Nya nya rin e se go a po piu ya ro mi. Tu ma chit bian bian temen seng to ma la hu di a dui wen la di a ka. Chao ma pwe pye la mi a jo za dui go dui ji ne mi di. Tu go lun la mu a pi pi ta bu. Pain san lu a ji jen pien say a na o she ma pye se bu ni lan shi ba di. Tu a chit ma lue bi. Mimi ga ba go ma ma lo jen a be. To do mi we chay ma pye twa yin pan na lo ma le. To jang chit tu we we ma twa zi jen a pye ba yi. Dilo so liyen yao cha ne kwa shen pya se bo ga tay a ye ji la bi. Tu ne sti va pya se chen di a dang a kong a te po bo pa thama so a ne pyan song pya lai di. Di a dwe di a sui miya pyan tu kyi twa ni di ngā ye lo lo anna te yao te ni ga ya di. Lan shao di. Do li pa vara ne sa ka pyo di. Si yong gu twa ji di. Sa pa di a chen ga ro a miya zong pya yi. Sa o dwe te o bi te o pa di. A chay nui go chi mong pye po a go ya zo ma sa o ta pye di. Chao ya miyao ni ruen jatha piyan yao la di. Jatha bo ruen tu ba ma la. Jente ha doa di. Tu ba chang piyan ba ma la la le. To ni ma ben ta mi gali sa pi a piya wen la jen pye di. In ni gali a na ma ma kwa be a na piu zu di. Gali piya bo nga a ta andre ma so yin ya yue be la ma di. Tu go dan ta di se ka yo ma doa ke. Tap yi se ma gong pye ya di ma. Tamigali apo nin nik ga ga a chit se miyo pye ma la jen bin. Han saong pan saong bin chit lo ma ya nai bin pye ni yi. To nye ni ga ain duin te yao te pye ni bi anna sao di ya ma ya pye toa di. Tu a chong dwi yin ma ni da ma tang te pye la ga Moscow do twa toa bo song pye mi de di. Nao ma se teng bi tu si sa yi lai chen pye yi. Sa go pye ma pato be a miyan zong ya on po kain lai di. Nao te ni ma na tu sa yao la ro a lo de ji tu si ye mi di a twa ma bi hu ti lai yi. Kayi ma twa ken tu ji toa di e sa sa miya lo miya go bian le miya yao la di.
ခလေးကပြန်နေကောင်းလာတော့အထိတ်တလန့်ဖြစ်ရပြန်သည်သို့သောတဖက်ကပြန်တွေးပြီးစာရေးမိသည့်အတွက်ဝမ်းသာပြစ်လိုက်သည်ဒီစာကြောင့်သူစိတ်အနှောက်အယှက်ဖြစ်သွားလျင်တမျိုးကောင်းတာပေါ့ဒါမှသူသိမှာထားထားသွားတဲ့သူ့အပြစ်အတွက်သူနောင်တရမှာခံပါစေပေါ့မည်သို့ဖြစ်စေပြန်လာတော့မည်ဆို၍ဝမ်းသာလွန်ပြီးမျက်ရည်လည်မိပြန်သည်ဧကန်းထဲတွင်ထိုင်ပြီးမိယောင်အောက်တွင်တိန်ဤစာအုပ်အသစ်ကိုဖတ်နေသည်ထိန်းဆိုသည်မှာပြင်သစ်သမိုင်းပညာရှင်တွေးခေါ်ရှင်ဝေဖန်ရေးဆရာဖြစ်သည်သူဤ intelligence ကိုအန်နာဖတ်နေခြင်းဖြစ်သည်ဒီစာအုပ်ကို Tolstoy ကသူဤ What is art တွင်အလှတရားအမြင်နှင့်ပတ်သက်၍ရှုတ်ချထားသည်စာဖတ်လိုက်မောင်ဝင်လာမည့်ယထာဘိန်းတန်ကိုနားဆွန့်လိုက်ဖြင့်အပြင်တွင်လေပြင်းတွေထန်နေသည်မကြာခဏလေတိုးတန်ကိုယထာတန်ထင်ပြီးထွက်ကြည့်ရသည်မှာအမောနောက်ဆုံးတွင်ယထာသမား၏အတံပါကြားရမှစိတ်ထဲသေးကြသွားသည်စင်ဝင်အောက်တွင်ချစ်သူယထာထိုးဆိုင်လာပြီးတယောက်တည်းဖဲကစားနေသည့်ဒေါ်လေးဘာဘရာကပါဟုတ်ကြောင်းထောက်ခံသည်သို့သောအောက်ထပ်သို့ပြေးမစင်းတော့ဘဲမျက်နှာတစ်ခုလုံးပူထူပြီးယက်နေသည်နှစ်ခါပြေးစင်းပြီးပြီလေသူနဲ့ဘလို့မျက်နှချင်းဆိုင်ရမှာပါလဲသူကဘလို့မျက်လုံးတွေနဲ့ကြည့်မှာလဲအန်နာကြောက်စိတ်တွေဝင်လာသည်သူ့အပေါ်မကြည်နဲ့တာတွေဘယ်ရောက်ကုန်သည်မသိသူ့မျက်နှာညိုမှာပဲစိုးနေတော့ဤသမီးကလေးပြန်ကောင်းလာသည်မှာနှစ်ရက်ရှိပြီစာပို့ပြီးမှနေကောင်းလာခြင်းအတွက်ပင်ဒေါသဖြစ်ရမလို့ဖြစ်နေသည်သူ့အတန်ကြားရပြီသူမှသူအစ်စ်ထိုအခါတွင်တော့အန်နာဘာမျှတတိမရတော့ဘဲသူ့စီတို့တအားပြေးဆင်းသွားတော့သည်သူကလှေကားရင်မှမော့ကြည့်ပြီးစိုးရိမ်တကြီးမိသည်အင်းဒီလေးဘယ်လိုနေသေးလဲဟမ်သူကကလထိုင်တလုံးတွင်ဝင်ထိုင်လိုက်သည်အစီတော်တယောက်ကဒူးထောက်ပြီးဖက်နှက်ချွတ်ပေးနေသည်ဟမ်ကောင်းကောင်းတက်တာသွားပြီမောင်မမအန်နာကိုသူကကိုပေါ်မှဖုန်တွေကိုခါရင်းမေးလိုက်သည်အန်နာကလက်နှစ်ဖက်ဖြင့်သူ့လက်ကိုဆွဲပြီးခါပေါ်တင်ပေးလိုက်သည်ပြီးတော့သူ့မျက်လုံးတွေထဲသို့စိုက်ကြည့်နေလိုက်၏ပြန်ရောက်လာလို့ဝမ်းသာပါတယ်သူကအန်နာကိုပြန်ကြည့်နေသည်သူ့မျက်လုံးများကသွားတုံးကအတိုင်းပင်မမဤစပင်နှင့်အဝတ်ကိုတရိထားလိုက်မိ၏အလှပြင်ပြီးစောင့်နေခြင်းဖြစ်ကြောင်းသိသာနေ၏ဝတ်စုံကိုရောစပင်ပုံကိုပါမောင်းသဘောချသည်သို့သောသဘောချခဲ့ရသည့်အကျိန်တွေကများလွန်းနေပြီလေသူ့မျက်နှာပေါ်တွင်မိမိအကြောက်ဆုံးအမူအရာကိုအန်နာလှမ်းမြင်လိုက်သည်မမအန်နာနေကောင်းကျန်းမာနေတာတွေ့ရတာမောင်ဝမ်းသာပါတယ်ပြောပြီးချွေးရီဆိုနေသည့်မုတ်စိတ်ကိုလက်ကင်ပေါ်နှင်တုပ်သည်ပြီးမှမိမလက်ကိုယူပြီးနမ်းသည်အန်နာစိတ်ဖြေလိုက်သည်အိုးဘာပဲဖြစ်ဖြစ်သူပြန်ရောက်လာပြီပဲတော်ပြီပေါ့သူငါ့ကိုမချစ်ဖဲမနေနိုင်ပါဘူးမနေရဲပါဘူးမင်းသမီးကြီးဘာဗရာရှေ့တွင်ထိုညပျော့ပျော့ရွှင်ရွှင်စကားပြောပြကြသည်သူမရှိတော့အိတ်ဆေးတွေတောက်အိတ်ကြောင်ဒေါ်လေးဘာဗရာကဘရွန်စကီကိုတိုင်သည်အိုးအဲ့လိုမပြောတော့ဘာတက်နိုင်မှာလဲဟိုတွေးတီတွေးနဲ့သူဒီမှာရှိနေအန်နာမတော့ရပါဘူးမတော့ဖြစ်တော့ပါပဲသူကအန်နာကိုရွေးကောက်ပွဲအကြောင်းတွေပြောပြသည်အန်နာကထောက်ထောက်ပြီးတော့သူအားတက်တယောပြောပြသည်သူ့အောင်မြင်မှုတွေကိုဝမ်းသာအားရရှင်းပြသည်အန်နာကလည်းသူ့စိတ်ဝင်စားမြစ်တစ်ဖြူသောသတင်းများကိုပြန်ပြောပြသည်အားလုံးသူ့သဘောကျတွေဖြစ်နေ၍သူပျော်နေသည်ညအဲ့ရဝင်ချိန်တွင်နှစ်ယောက်တည်းရှိသည့်အခါမောင်သည်အန်နာဤမောင်ပြန်ဖြစ်နေပြန်သည်သူရေးလိုက်မိသည့်စာအကြောင်းကိုအန်နာကကြေလည်စေခြင်းသည်မောင်မှန်မှန်ပြောမမအန်နာစာရောက်တော့မယုံဘူးမဟုတ်လားပြောပြီးပြီးချင်းအန်နာသဘောပေါက်လိုက်သည်သူရင်ခွင်တဲသို့ရောက်တော့မည်ဆဲဆဲဖြစ်ပေမဲ့ဒီစာနှင့်ပတ်သက်၍သူအစာမကြေသေးပါလားဟုတ်တယ်ကိုယ်တိုင်လိုက်လာမယ်တော့စိတ်ကူးသေးတယ်ဆိုတော့စာကထူးဆန်းနေတယ်လေအဲ့ဒါအမှန်ပဲမောင်မောင်ကလည်းတန်တရားမရှိပါဘူးသိပါတယ်မောင်တာဝန်နဲ့ပတ်သက်လို့ရှင်းပြပါရစေစိတ်မကောင်းဖြစ်သွားတာကတခြားကြောင့်မဟုတ်ဘူးမောင်မှာတခြားတာဝန်တွေရှိလဲဆိုတာမမအသိအမှတ်မပြုတာပဲကဆက်သွားတာလေတာဝန်ထဲမှာပါတာပဲလားအဲ့ဒီအကြောင်းတွေမောင်မပြောချင်ဘူးဘာလို့အဲ့ဒီအကြောင်းမောင်ကမပြောချင်ရတာလဲနေရာတစ်ခါမှာအလုပ်ကိစ္စနဲ့ဆက်နွယ်နေတာတွေရှိတယ်အလုပ်ကိစ္စနဲ့ပတ်သက်လို့လိုက်ပြီးလှုပ်ရှားနေရတာတွေရှိတယ်အင်ကိစ္စနဲ့ပတ်သက်ပြီးမော်စကိုသွားရအောင်မယ်ဒုက္ခပါပဲမမအန်နာဘာလို့ဒီလောက်တဝင်တူနေရတာလဲမမမရှိပဲမောင်မနေနိုင်ဘူးဆိုတာမသိဘူးလားအန်နာလေတန်ချက်ချင်းပြောင်းသွားသည်ဒါဆိုရင်ဒီဘွားကြီးကမောင်အတွက်ဝင်ထုတ်ဝင်ပိုးကြီးဖြစ်နေပြီပေါ့တခြားယောက်ျားတွေလိုပဲ
ไอ้มาตะบอลเล่าไปหนีไปอเปญมามาม่าอันน่ะยัสสะล่ะจีล่ะเปียมองบัวตะคูโหลมะม่าโอเป้โหอเส้นเต็มเลยตลอดตูบารีเปียวหนีดีโกอันน่ะมาจ้าတော့ไปมองมอสโกตั้วหิมะม่าเลยไล่มั้ยเตี่ยวแท้มะหนีแค่ไหนมูก้วยเจ๋นก้วยมะก้วยหิอจูรูหนีย่ามาเพิ่นมั้ยอจูรูหนีบ่ก็มองอธิกาหีมั้นจับไปเลยดาแม้กว่าชิงก้วยจองเปียวมะโหลมะหุล่ะหอบพี่ ตุ๊สีซาเยร่อมะบาเว่ผิ่ๆมอสโกโกร่อไล่มะมะมะก็ม้าอ๋อฉิ้งฉ่องเนะตะโลเว่มองก็มะมะถัดจองปูบี้อจูรูเนเจินเตยเดบรอนสกีก็ปยงบี้เปลี่ยนเปียวไล่ดีตลอดตุ่เม็ดลงมะก็เอ้สัตเนเมียฮุอันนาฉันไล่อีดีอะเดบเบโกอันนากองๆตีเนอีดีโลโซยินดออฉีอเนกองไหนมามะหุพูโซดีอะเดบเบดีเดรินก็อีตุ่เม็ดนาอมูยาโกอันนาตะตะลงมะเม โนเวมาลากอนတွင်အန္နာနှင့်ဘရွန်စကီတို့မော်စကိုသို့ပြောင်းလာခဲ့ကြသည်မင်းသမီးကြီးဗာဗရာမော်စကိုပြန်သွားပြီအန္နာကခါရာနှင့်ထံကွာရှင်းကွင့်တောင်းသည့်စာရေးပို့လိုက်သည်ပြန်စာကိုဆောင်ရင်းဆောင်ရင်းသူတို့နှစ်ယောက်ကတရားဝင်လင်မယားလို့ပေါ်ပေါ်တင်တင်ပင်နေလိုက်ကြသည်